တော်သားတွေဖြစ်လာပြီဆိုလို့ရှိရင်တပါးမိတ်ဆွေများဘုံလုံးတိုင်းတိုင်းစုဖို့တောင်းကြတဲ့ဒေါသဖြစ်စေဒီကုန်းရေးတိတ်တိတ်လေးကြိတ်ကြိတ်ဆိုပြီးငုံနေတဲ့ဒေါသဖြစ်စေဘလို့ဒေါသပဲဖြစ်နေပါစေသူရဲ့ရင်ထဲမှာအဖို့အဖြစ်အကျိတ်အခဲဖြစ်နေတာညီညာချင်းချောမွေ့ချင်းပြင်းပြင်းချင်းမရှိတာဒါကြောင့်မို့လို့ဒေါသမှာဘလို့မျိုးစားပဲဖြစ်နေပါစေဒေါသဖြစ်နေတဲ့သူရဲ့ရင်ထဲမှာ အဖို့အဖြစ်အကျိတ်အခဲဖြစ်နေတာကိုပတိကာတံပင်ယောက်ခန္တံကျန်တံခြင်းနှင့်ရှင်ဖလေရဲ့ရပြီနော်ကဲနောက်တစ်ခါကြားလို့ရှင်ရင်ဆရာမတို့တွေဒီမှာအပါရာတွေ့လားတွေ့ပါတယ်ဘလို့ဆိုမလဲအတင်ပါရိကာကိုရံပြုတပါရင်တင်ပါရိကာတိုက်တွန်းရဲ့ပြုโอเคရှင် ဒေါသမှုစိတ်ကလေးနဲ့ပတ်သက်ပြီးဆရာမဆိုရွေးချပြမယ်เนาะသူ့အတိုင်းပါပဲညချုံလေးကိုအရင်ဆုံးမယ်အဆက်ကလေးတွေဆုံးမယ်ဖြစ်ရပါတဲ့စိတ်ကိုဆုံးမယ်ပြီးရင်သူ့ရဲ့နာမည်ကိုဆုံးမယ်တခုဆိုပြမယ်เนาะဒေါမနတတဟဂုတ်ပတိကာတံပေယုတ်အတင်္ခာရိကာဒေါသမှုစိတ်တပါဒီမှာဆိုပြမယ်ဒေါမနတတဟဂုတ်ပတိကာတံပေယုတ် ဒါတမှုစိတ်နှစ်ပါးရသွားပြီဆရာမတို့ဒါလေးပဲကျန်တော့တယ်เนาะသူရဲ့နာမည်ကပါလို့ခေါ်လဲမောဟမှုစိတ်နှစ်ပါးโอเคမောဟမှုစိတ်နှစ်ပါးရရှိမှာချက်ချေကလေးနှစ်ခုတွေ့လားတွေ့ပါတယ်ဆိုလိုတာကအတင်္ခာရိကမပါဘူးတတင်္ခာရိကမပါဘူးလို့ဆိုလိုခြင်းဖြစ်ပြီးတော့သူတို့ကိုဆိုတဲ့အခါမှာအတွေတတွေထည့်ဆိုစရာမလိုပါဘူးရှင် Okay, Mami Sumya, Dali Rigo, Timbo Ya, Samaru Yem Matsu Sao Go, Yin Zong Chi Vame, Mohe Muse, Nepa. Tinke Da Debe, Puin So Jem Ya, Moha, Ayong Yi Da Bo, Man Go, Mohe Muse, Okay, ya babi, ba mi sui mia. Ayo ye ta bo man go hong kwe ta ra. Man na de go ma de lu mi ao. Ma ra de go man de lu mi ao. Man dai ma mi ao lu pong lan ta ra go ba lu ko le. Mo ha lu ko le no. Ba mi sui mia. Ero siya ma ru sa pi ma ro ba ne u pa ma pya ta le su yin. Gan na ya re ma ki yi dwa ni re ki yi dwa ha. Tu di len ku la ma ki ta ka na na yu yin. Tu ma ba la re yin ka jau le go tu ga le sa de lu. Tu si la re mi ngo le. အစာကျွေးမှဖြစ်မဲဆိုပြီးတော့မှအဲ့ဒီမှာမြက်တွေကိုစားစေတယ်ပူပြင်းတဲ့ရာသီမဟုတ်လို့မြက်တွေကချောက်နေတော့မြင်းကမစားဘူးတဲ့အော်သူလဲဘိုက်ပြေမှခရီးဆက်လို့ရမှာမဟုတ်ဒီမြင်းကိုအစားစားရအောင်လုံးမှဖြစ်မဲဆိုပြီးတော့မှဒါပါမိတ်ဆွေများဟာလားမြင်းကိုကောင်းမျက်မှန်သိကြီးတက်ပေးလိုက်တော့မြင်းရဲ့မျက်လုံးထဲမှာစောစောကမျက်ချောက်ချောက်ဝါဝါတွေကိုမျက်စိမ့်စိမ့်ဆိုဆိုလို့ပြောင်းမျက်မြင
ကောင်းမှုလို့မြင်အောင်အမှန်တိုင်းမမြင်အောင်ဘာလို့တားလဲဖုံးလန်းတတ်တဲ့သဘောရှိပြီးတော့ဆရာမတို့တွေမှာမဖြစ်သင့်တဲ့လောဘတွေဖြစ်ရခြင်းဒီခေါင်းဆောင်ကြီးမောဟရှိလို့မဖြစ်သင့်တဲ့ဒေါသတွေဖြစ်ရခြင်းဒီခေါင်းဆောင်ကြီးမောဟရှိလို့ပဲဖြစ်ပါတယ်တဲ့ဟုတ်ပြီနော်အဲ့တော့မောဟရဲ့ဒိဋ္ဌိလေးကိုသိပြီးသွားပြီဆိုတော့ဓမ္မမင်းဆင်မြဒီမှာကြည်ပါအဆက်ကလေးတွေပါရင်ဘလို့ခေါ်လဲတန်တေယရှင်တဲ့ရဲ့ဟုတ်ပြီနော်ဒီအဆက်ကလေးတွေကိုဒီစကလုံးလေးတွေနဲ့တွဲပြီးတော့ပူဇော်ရမှာပါဒီမှာလည်းရေးထားပါတယ်စာအုပ်ထဲမှာတော့ပြပြဆုံဆုံရေးထားတော့စာအုပ်ထဲကိုစက်ကြည့်မယ်နော်အနှုတ်လက္ခဏာလေးကိုဆိုပါဥပိ္ခာသဟာကိုဝန်တာဝန်နဲ့မဖြစ်သောခံစားမှုနဲ့အတူတကွအဆက်ကလေးနဲ့ဝိလေးကိုဆိုပါဝိစိကိစားတံပေယုတ်ယရဏသုံးပါးနှင့်တံပေဤသူရာဟုဒုမာတတရားဖြစ်ခြင်းနှင့်ရှင်ရဲ့ဒီမှာစိတ်ဟုတ်ပြီနောက်တစ်ခါအ
စက်ကလေးနဲ့အခရာဥလေးကိုဆိုပါโอเคยาบาบีရှင်ဓမ္မမိတ်ဆွေများဒီမှာကြည့်မယ်เนาะวิสิกိษาဆိုတာကိုဒီမှာတူောက်ရေးထားတာပါပါလဲယောမာတန်မယာဖြစ်ခြင်းအဆက်ကလေးနဲ့တွဲဆိုရမယ်ဆိုတော့ဘယ်လိုဆိုရမလဲวิสิกိษาတန်တယောယောမာတန်မယာဖြစ်ခြင်းနည်းရှင်လဲရဲ့ဟုတ်ပြီသူဆိုရင်ဒီမှာဩတိသာတန်တယောပြန်လွင့်ခြင်းနည်းရှင်လဲရဲ့ရပြီလားရပြီเนาะဒါလေးကိုရှင်းပေးပါမယ်วิสิกိษาตัมเปยุยมมาตันเนยဖြစ်ခြင်းနေရှင်လေရဲ့ဘာဒီကိုယုံမာတာလဲဆိုတော့ယရဏ3ပါးကံကံရဲ့အကျိုးတရားနဲ့ပတ်သက်ပြီးတော့ယုံမာတာပါဖျားယရဏဟာအလုံးစုံအကုန်သိတယ်လို့ပြောတယ်ဟုတ်ဟုတ်ပါမလားဒီလောကမှာအကုန်လုံးသိနိုင်တယ်ဆိုတာရှိပါမလားဒီတရားတိုင်းကြည့်ရင်နိဗ္ဗာန်ကိုရောက်တယ်လို့တော့ပြောတာပဲငါတော့မထင်ပါဘူးသင်္ကာတော်ဒီကောင်းကောင်းမွန်မွန်ကြင့်ကြံနေထိုင်တယ်လို့ပြောပေမဲ့ငါတို့မြင်တာတွေ့တာနဲ့တော့တခြားစီပါလားဖရာတရားသင်္ကာယရဏမြတ်၃ပါးပေါ်မှာယုံမားတဲ့စိတ်တွေတန်မြားစိတ်တွေဝင်နေပြီဆိုရင်အဲ့ဒီသူမှပါလို့ခေါ်ပါလေဝိသိကိသာတံပေယုတ်ဗမင်းစင်များရှင်ဆရာမတို့မြတ်စွာဘုရားရှင်ဟာဟာလာအလုံးစုံအကုန်သိအောင်လို့ပဲဘလောက်တောင်ပါရမီတွေဖြည့်ခဲ့ရတာလဲလေးတင်ချိန်နဲ့ကဘာတဲ့သိဟုတ်တယ်နော်ပါရမီတော့ဘာဖြစ်လဲ10ပါးအပြား30ကိုဘဝပေါင်းမြောက်များစွာအသက်ပေါင်းမြောက်များစွာပေးဆက်ပြီးတော့မှဖြည့်ဆည်းခဲ့ပြီးတော့မှဒီလိုတပ်ပြညုတဉဏ်ကိုရရှိပြီးဖျားဖြစ်တော်မူခဲ့တာဖြစ်ပါတယ်ဖျားပေါ်မှာလေယုံမှန်တန်တရားတွေဖြစ်တဲ့ဖျားဟောထားတဲ့တရားတော်မှလမ်းစဉ်ဤအတိုင်းကြင့်ကြံအားထုတ်ရင်လည်းမဂ်ဖို့နိဗ္ဗာန်ရောက်နိုင်မယ်ဆိုတာဟုတ်ပါမလားဆိုတဲ့တန်တရားတွေလည်းဖြစ်တယ်တကယ်တမ်းဆိုရင်သံဃာတော်တွေရဲ့ကျေးဇူးကြောင့်သင်္ကာတော်တွေတည်ဆောင်လာပြီးတဲ့တရားဓမ္မတွေကြောင့်ဆရာမတို့ဒီနေ့ဒီချိန်ဒီလိုစာပေတွေကိုလေ့လာသင်ယူခွင့်ရနိုင်ခြင်းမှာကောင်းကောင်းမွန်မွန်နေထိုင်ကျင့်ကြံတဲ့သင်္ကာတွေပေါ်မှာလေယုံမှားတန်တရားတွေဝင်နေတဲ့အဲ့ဒီသူမှာပါရင်ဖြစ်နေပြီလဲဆိုတော့ဝိသိကိသာတံပေယုတ်ယုံမှားတန်တရားဖြစ်ခြင်းနဲ့ရှင်လေရဲ့ယုံမှားတန်တရားဖြစ်တဲ့နေရာမှာကံနဲ့ကံရဲ့အကျိုးကိုယုံမှားတာလည်းပါပါတယ်ကုသိုလ်ကံတွေပြုထားရင်ကုသိုလ်ကံရဲ့အကျိုးဆိုတာဧကံရှိတယ်။အကုသိုလ်ကံတွေပြုထားရင်လည်းအကုသိုလ်ကံရဲ့အကျိုးဆိုတာဧကံရှိတယ်။ဒါပေမဲ့ဒါတွေနဲ့ပတ်သက်ပြီးတော့ယုံမှတန်တရားတွေဝင်နေငါတို့ငငယ်တွေကယရဏ၃ပါးကိုကိုးကွယ်တယ်မိဘဆရာသမားစကားနားထောင်တယ်လိမ့်လိမ့်မမနေတယ်။ဒါပေမဲ့ငါတို့ကြတော့မကောင်းတာတွေကြီးပဲဖြစ်နေတယ်။သူတို့ကြည့်ပါဦးဟဲ့လားမကောင်းမှုအလုပ်တွေနဲ့အသက်မွေးဝမ်းကြောင်းပြုနေထိုင်နေပြီးတနေ့တခြားကြီးပွားတိုးတက်ချမ်းသာလို့ပါလားမကောင်းတာလုပ်တဲ့သူတွေကမကောင်းချုပ်ပေးတာဘယ်မှာလဲကောင်းတာလုပ်တဲ့သူတွေကိုကောင်းချုပ်ပေးတာဘယ်မှာလဲဆိုပြီးတန်တရားတွေလည်းဝင်လာကြပါတယ်ဒါပေမဲ့ဆင်များရှင်ကံဆိုတာကယခုပစ္စုပန်မှာပြုတ်နေတဲ့ကံတစ်မျိုးတည်းကိုကြည့်လို့မရပဲနဲ့ဆရာမတို့ဓမ္မမိတ်ဆွေတို့အားလုံးမှာကံအားဖြင့်ခြုံပြီးကြည့်မယ်ဆိုရင်အတိတ်ကံနဲ့ပစ္စုပန်ကံဆိုပြီးနှစ်မျိုးရှိပြီးတော့လက်ရှိဘဝမှာကြီးကြီးမားမားကောင်းချုပ်မကောင်းချုပ်ပေးနေတာတွေဒီအတိတ်ကံတွေမူလဗရဏဖြစ်ပြီးတော့လက်ရှိပြည့်စုံပံကံသည်မျိုးတူခြင်းဆိုရင်ထောက်ပံ့ပေးမယ်မျိုးကွဲဆိုရင်ဟန်တာနှောက်ယှက်ပေးမယ်ဒီလိုသဘောမျိုးနဲ့သွားတာပါဒါတွေကိုနားမလည်ဘဲနဲ့ယုံမှန်တန်မြတ်တွေဖြစ်နေတယ်ဆိုရင်ဘာလို့ခေါ်ပါလဲဝိသိကိသာတံပေယောမမစ်စိတ်တဏ္ဍာသင်္နန်းသူများကလည်းကံနဲ့ကံရဲ့အကျိုးတရားတွေကုသိုလ်အကုသိုလ်သဘောတွေတည်တည်ချာချာနားလည်ဖို့ရဒီလောက်နဲ့တင်မရက်တက်မင်းနဲ့အဘိဓမ္မာရရှိသင်္နန်းထီပါတက်ရောက်တင်ယူပြီးတော့တိတိချာချာလေ့လာသင်ပါတယ်เนาะဟုတ်ကဲ့နောက်တစ်ခုကပါလဲဆိုတော့ဩတိသာတံပေယုတ်ပြန်လွင့်ခြင်းနဲ့ရှင်လေရဲ့ဆ iam ကစာတင်နေတယ်ဆ iam တင်နေတဲ့ပုံမှာစိတ်ကမရောဟိုစဉ်းစားဒီစဉ်းစားဟိုတွေးဒီတွေးဟိုကြည့်ဒီကြည့်လုံးနေပြီဆိုအဲ့ဒီသူမှာပါဖြစ်နေပြီလေဩတိသာတံပေယုတ်ပြန်လွင့်ခြင်းနဲ့ရှင်လေရဲ့ဆ iam ရဲ့ကိုယ့်ကိုပြန်လွင့်တာပါဖြစ်လေအာအကုသိုလ်တွေဘာဒုစရိုက်တွေလုပ်နေလို့လဲဘာမှတော့မလုပ်ပါဘူးရှင်ဒါပေမဲ့လည်းပြန့်လွင့်မှုများလာလို့ရှင်ရဲ့စံရကိစ္စတွေမှာစိုးဆိုင်မှုတည်ကြည်မှုမရှိဘူးဆိုရင်အဲ့ဒီသူတည်ကြာရင်လူလေလူလွင့်လူပေါင်းကြောင့်အလကားလူဖြစ်သွားတတ်တယ်ဒါကြောင့်မိမိတို့စံရကိစ္စတွေမှာတည်တည်ချာချာစိုးဆိုင်တတ်ဖို့တည်ကြည်တတ်ဖို့အာယုံပြုတ်တတ်ဖို့လည်းလိုအပ်လာပါတယ်เนาะဟုတ်ကဲ့ဘာဖြစ်လဲဆိုတော့အကုသိုလ်တော့ဖြစ်တာပေါ့ဒါကြောင့်အကုသိုလ်စိတ်ထဲမှာပါနေတာပေါ့ဟုတ်ပြီနော်ဩတိသာတံပေယုတ်ပြန့်လွင့်ခြင်းနဲ့ရှင်လေရဲ့ဆိုရိုးချလို့ရပါပြီရှင်ဆ iam ပြမယ်နော်
Upika daha go. We see gaysa tanpe yo. Teso go lula. Da so yin pa twa mle. Ma ga mu se te pa. So ji me. Upika daha go. Odisa tanpe yo. Ma ga mu se te pa. Pa. Ma ga mu se te pa. Da so yin dwa mi se miya shi. ပါလေပြီးသွားပြီပြီးသွားပြီဆိုတော့ဓမ္မမိတ်ဆွေများကျမ်းမပြမယ်နော်လောဘမှုစိတ်ဆွဆွပေါင်းဘယ်နှပါလဲ၈ပါး၈ပါးရှိပြီမယ်လေတယုတ်ခွဲစရာ၃မျိုးပဲရှိတယ်ရှင်ဒီမှာပါဓမ္မဟဟလားသောမနတဆွဆွပေါင်းဘယ်နှပါလဲ၈ပါးသူ့ကိုကိုစားပြုထားတာဒီမှာပါအစက်ကလေးတွေပါတဲ့ဒိဋ္ဌိကတ္တတံပယုတ်ဘယ်နှပါလဲ ตุโกโกษาปิฏฐาจินมาอสัคคะเลนี่มาได้ดุฏฐิกตะตัมปยุตปนะปาเลเลบาดีมาบาရှင်อ้ออติงคาริกะสุสุปังปนะปาเลเลบาดีมาบาตติงคาริกะสุสุปังเลบาดีมาบาถ้าจังโลภะมุสัย 8 ปาရှိပါတော့လဲတယုတ်ခွဲเสียသည်3မျိုး3စားပဲရှိပါတယ် သောမနတတဟကုလာဥပိ္ခတဟကုလာဒိဋ္ဌိကတဝိသေယုလာအသင်္ခာရိကလာတသင်္ခာရိကလာအဲ့ဒါလေးပဲခွဲပြရမှာဖြစ်ပါတယ်ရပြီနော်ကဲနောက်တစ်ခါဒေါသမှုစိတ်ဘယ်နှပါရှိလဲနှစ်ပါဒေါသမှုစိတ်နှစ်ပါမှာတယုတ်ခွဲเสียသည်အပေါ်ကအသင်္ခာရိကဒေါသဩကတသင်္ခာရိကဒေါသဒါပဲခွဲเสียရှိတယ်ကျန်တာအားလုံးတူတယ်လေဆ्याမတီမှာရေးထားပါတယ်အသင်္ခာရိကဒေါသလားတသင်္ခာရိကဒေါသလားဒီမှာရေးထားတယ်နော်နောက်
နောက်တစ်ခုဒေါသနဲ့ပတ်သက်ပြီးတော့မှဗမာမြေများဝုံဝုံတိုင်းတိုင်းစုဖို့တောင်းချမ်းအော်ဟစ်တယ်ဆိုရင်တက်ဒေါသဒီလိုရင်တိတ်တိတ်လေးကြိတ်ကြိတ်ဆွေးပြီးငိုနေတယ်ဆိုရင်ကြဒေါသဟုတ်ပြီနော်အဲ့တော့တက်ဒေါသနဲ့ကြဒေါသဆိုပြီးတော့ခွဲလို့ရတယ်ရှင်နောက်တစ်ခုဆရာမတို့ဒီမောဟမှုစိတ်နှစ်ပါး
哦，这八嘎罗八八嘞，维西根萨坦贝尤，提玛巴西，这八嘎罗欧迪萨坦贝尤，提玛巴西，阿这罗里的西玛比亚塔嘞喏，那所以这八米西玛，阿罗西玛罗里的，得有亏西阿内巴德比罗马塔里耶，提奥卡丹里耶波，西玛比亚塔瓦嘞。ဆရာမကဓမ္မမိတ်ဆွေတင်နန္ဒတင်နန္ဒမြတ်ကိုဓမ္မပဒဝိထုလေးတခုပြောပြတော့မှာဖြစ်ပြီးဓမ္မမိတ်ဆွေများနားထောင်ပါနားထောင်ကောင်းရုံတက်တက်မဟုတ်ဘဲနဲ့ဆရာမပြောတာကိုနားထောင်ပြီးရင်ဓမ္မမိတ်ဆွေများကဆရာမမေးတဲ့မေးခွန်းကိုလိုက်ပြီးတော့တရုတ်ခွဲရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ပါတလီရှေးတုန်းကပါတလီပုံမြို့မှာအတကမင်းကြီးဆိုတာရှိပြီးတော့မှာအဲ့ဒီအတကမင်းကြီးမှာအင်မတန်မှချောမောလှပတဲ့မိဖုရဲ့ခေါင်းကြီးတဦးရှိတဲ့မိဖုရဲ့ခေါင်းကြီးရဲ့နာမည်ကတော့ဥပရိလို့ခေါ်ပြီးအတကမင်းကြီးဒီဥပရိမိဖုရားကြီးကိုအလွန်အမင်းကိုပဲချစ်ခင်ပါတယ်နှစ်သက်ပါတယ်ဆွဲလန်းပါတယ်နှောင်ဖွဲ့ပါတယ်တွေ့တာပါတယ်တဲ့ဓမ္မမိတ်ဆွေများရှင်အလွန်အမင်းချစ်ခင်ဆွဲလန်းနှစ်သက်နှောင်ဖွဲ့နေတဲ့အတကမင်းကြီးဒီဆရာမတင်ထားတဲ့စိတ်အမျိုးအစားသုံးမျိုးတည်းကဘာစိတ်ပါလဲလောကမှုစိတ်လောကမှုစိတ်ဘယ်နှပါရှိလဲရှစ်ပါဒါဆိုရင်ထပ်ပြီးတရုတ်ခွဲမယ်နော်ဝမ်းမြောက်ဝမ်းသာပျော်ပျော်ရွှင်ရွှင်ချစ်နေတာဒီပါစိတ်ပါလေသောမနသာသဟာတော့ဘသူမှတိုက်တွန်းစရာမလိုပဲအလိုလျောက်ထက်ထက်တန်တန်ချစ်နေတာဒီအာသင်္ခာရိကဟုတ်ပြီဓမ္မမိတ်ဆွေများဆက်ပြောပါတော့မယ်ချစ်လို့တော့မှမဝသေးဘူးတရက်ကြတော့မိဖုရားကြီးဒီယောဂဆိုတစ်ခုဝင်ပြီးရုတ်တရက်ဒီလွန်သွားပါတော့တယ်တဲ့စေးစရာကောင်းကောင်းတမားတော့เนาะတမားတော်အကျော်အမော်စေဝါကောင်းကောင်းနေနဲ့ကုသပါတော်လဲမိဖုရားကြီးရဲ့တက်တန်းကန့်စွမ်းကကုန်ပြီဖြစ်တဲ့အတွက်ကြောင့်ဘလို့မှကုသမရပဲသိဆုံးသွားတာပဲဖြစ်ပါတယ်ဖြေမစဲနိုင်တဲ့အတကမင်းကြီးသည်မိဖုရားကြီးရဲ့အလောင်းကိုမြေမြုပ်တင်းကြုံခြင်းကုသွင်းခြင်းပါတစ်ခုမှမလုပ်နန်းတော်ထဲမှာပဲထားစေစိန်အော်မိဖုရားကြီးရဲ့အလောင်းရှိမှာပဲတနေ့တနေ့သွားပြီးငိုယုံနေတယ်မိဖုရားကြီးရဲ့ပြန်လာပါတော့မောင်တော်တယောက်ထဲမှာထားခဲ့ပါနဲ့မောင်တော်ဘလို့နေရမှလဲမြန်မြန်ပြန်လာပါတော့လို့ငိုယိုတန်းတပြီးတော့မှအဲ့ဒီမှာပေါ့နော်တန်းရေးပြရာကိစ္စတွေလဲဘာတစ်ခုမှမစီမံမလုပ်တော့ပဲလွတ်ထားပါတော့တယ်တဲ့ဓမ္မမိတ်ဆွေများငိုယိုတန်းတဟလာပူဆွေးနေတဲ့အတကမင်းကြီးမှဆရာမတင်ထားတဲ့စိတ်အမျိုးအစားသုံးမျိုးတည်းကဘာစိတ်ပါလဲဒေါသမှုစိတ်ဒေါသမှုစိတ်ဘယ်နှပါရှိလဲကိုယ်တိုင်ကိုကြဘာဖြစ်လဲပူဆွေးသောကပြုနေတာဒီဘာတော်တာလဲအတိန်ခါရီကတော်တာဟုတ်ပြီနော်သူ့မှာဖြစ်နေတာဒီတက်တော်တာလားကြတော်တာလားကြတော်တာဟုတ်ကဲ့ဓမ္မမိတ်ဆွေများမုံမတ်တရားနေဖြောင်းပြတယ်ဒီလိုမလုပ်ပါနဲ့မိဖုရားကြီးရဲ့လောင်းကိုတကြိုလိုက်ပါမင်းကြီးရဲ့တိုင်းရည်ပြာကိစ္စတွေကိုပြန်ကြည့်ပါဦးလွတ်မထားပါနဲ့ဘလို့ပဲဖြောင်းဖြောင်းမရဘူးတဲ့ရှင်နောက်ဆုံးကြတော့ဒီသတင်းကိုအဲ့ဒီမှာပေါ့နော်ဥယျံတော်မှာသတင်းသုံးနေတဲ့ဇံပင်ကျင်ရတဲ့ရတိကြီးကကြားသိသွားပြီးတော့ဒီလိုနေလို့ပဲဖြစ်မှလဲရှင်ပြင်ကြီးကိုတော့သုံးမမှဖြစ်မယ်ဆိုပြီးတော့ရှင်ပြင်ကြီးကိုခေါ်ပါတော့တယ်တဲ့ဟလာမင်းကြီးမိဖုရားကြီးရဲ့လာရရက်ကိုသိကျင်နေဆိုရင်ငါစီကိုလာခဲ့ငါကသင်းရဲ့မိဖုရားခေါင်းကြီးဘယ်ရက်ကိုရောက်တယ်ဆိုတာပြောပြနိုင်တယ်ဆိုပြီးတော့ခေါ်လိုက်ပါတော့တယ်တဲ့အဲ့ဒီလိုခေါ်လိုက်တာမို့ရောက်လာတဲ့ရှင်ပြင်ကြီးသည်အသင်္ခာရိကနဲ့ရောက်လာတာလားတသင်္ခာရိကနဲ့ရောက်လာတာလားတသင်္ခာရိကနဲ့ရောက်လာပါဘာကြောင့်လဲတိုက်တွန်းမှုကြောင့်ဟုတ်တယ်နော်သူတပားတိုက်တွန်းမှုကြောင့်ဘာဖြစ်တာလဲရောက်လာတာဓမ္မမိတ်ဆွေများအဲ့တော့နော်အဲ့ဒီမာနေမဲ့ပေါ့နော်ဟာလာမိရှင်ပြင်ကြီးကရောက်လာပြီးတော့အသင်ရတိကမိဖုရားကြီးရဲ့လာရဂတိကိုတော့မှသိနိုင်ပြောနိုင်တယ်ဆိုတော့မြန်မြန်ပြောပေးပါဦးကျွန်တော်မိဖုရဲ့ခေါင်းကြီးဘယ်ရက်ဘယ်ဒေသမှာများဘလို့ဖြစ်နေလဲလို့မေးလိုက်တော့ကောင်းပါပြီမင်းကြီးပြောပါမယ်။သင်ရဲ့မိဖုရဲ့ခေါင်းကြီးဒီတိတ်ဘွားကရုပ်ရည်အစင်းကလည်းအင်မတန်မှလှပချောမောလွန်နေရုပ်ရည်လှတဲ့အလျောက်မမနာကလည်းကြီးမားတယ်။တနေ့တနေ့အလှလေးတပြင်းပြင်းကုသိုလ်ကိုလုပ်ဖို့ရန်မေ့လျော့နေပြီးရုပ်တရက်ယောဂဆိုးကြရောက်ပြီးကွယ်လွန်သွားတော့ကုသိုလ်မပါတဲ့သူတွေရဲ့လာရလန်းခီးအတိုင်းအပေပုံကိုရောက်နေတယ်လို့ပြန်ပြီးတော့ပြောတယ်။အိုးထလသာတော့မိဖုရားကောင်းကြီးဘဲပုံများရောက်နေပါလေ။အော်မင်းကြီးရဲ့ဒီဥယျာဉ်ထဲမှာပဲရှိပါတယ်။ချီပေါ်တော့မှကြီးဖြစ်နေတယ်လို့ဖြေလဲဖြေလိုက်ကော။အာဒလုံချုံမောလှပချစ်ခင်စရာကောင်းတဲ့မိဖုရားကောင်းကြီးဒလုံဆက်ဆုပ်ယွန်စရာစရာကောင်းတဲ့ချီပေါ်တော့မှဘလို့လို့ဖြစ်နိုင်မှာလဲမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးအတင်းချင်းနဲ့ဒါဆိုရင်ငါတက်တည်ပြရမလား။ပြပါဖျားလို့ပြောလဲပြောရော။အတိတ်ဘဝကတော့ဥပရိလို့ခေါ်တဲ့မိဖုရားကောင်းကြီး
လက်ရှိဘဝမှာတော့ချီးပိုးတော်မကြီးရေငါရဲ့ရှေ့တော်မောက်ကိုအရောက်လာစေလို့ဇံပင်ရှင်တကုန်းနဲ့ခေါ်လိုက်တာအဲ့ဒီမှာချီးပိုးတော်မဲမဲလုံးလုံးကြီးတကောင်ဟာတရွေ့ရွေ့နဲ့ရောက်လာပြီနောက်ကနေထက်ချက်မကွာချီးပိုးတော်မဲကြီးတကောင်ကလည်းတရွေ့ရွေ့နဲ့ရောက်လာပါတယ်ရှင်ပြန်ကြီးဟာအယံမဲအံ့ဩပြီးတော့မှကြည့်နေပါတယ်ကြည့်နေစဉ်တော်တွင်မှာအခုသင်ရဲ့နောက်ကိုရောက်လာတာအတိတ်ဘဝကတော်ဆက်တဲ့ဥပ္ပဒိမိဖြစ်ရဲ့ခေါင်းလက်ရှိဘဝတော့ချီးပိုးတော်မှပဲဒါဆိုရင်အနောက်ကလိုက်လာတာကရောသူလက်ရှိဘဝမှာရထားတဲ့ယောက်ျားချီးပိုးတော်ထီကြီးပဲလို့ပြန်မိဖြေလိုက်တယ်အယံမဲအံ့ဩပါတဲ့အာမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးအဲ့ဒါမဖြစ်နိုင်ဘူးရှင်ပြန်ကြီးကထပ်ပြီးတော့ငြင်းမြန်တယ်ကဲဒါဆိုရင်ငါလူစကားပြောခိုင်းမယ်လေပြောခိုင်းမှာဖေဟာဆိုတော့အစံပင်ရှင်တကုန်းနဲ့လူစကားပြောတတ်စေဆိုပြီးတော့မှအဲ့လိုမျိုးပြုလုပ်လိုက်တယ်ပြီးလဲပြီးရောဥပ္ပဒိလို့ခေါ်တဲ့ချီးပိုးတော်မကြီးရေလို့ခေါ်လဲခေါ်လိုက်ကောပထမဦးဆုံးရောက်လာတဲ့ချီးပိုးတော်မကြီးကဘာတုံးဖေဟာတဲ့လှမ်းပြီးတော့ထူတယ်နော်အဲ့ဒါနဲ့ဟလာသင်ရဲ့ဘေးနားမှာထိုင်နေတဲ့မင်းကြီးကိုတိလာဆိုတော့ချီးပိုးတော်မကြီးကလှဲ့ကြည့်ပြီးတော့မှတိပါတယ်အတိတ်ဘဝတုန်းကခင်မောယောက်ျားတော်ဆက်ခဲ့ဘူးတဲ့အတကမင်းကြီးပါလို့ပြန်ဖြေတယ်ဒါဖြင့်နောက်ကထက်ချက်မကွာလိုက်ပါလာတဲ့ချီပိုတို့ကရောလက်ရှိဘဝမှာတော်ဆက်တဲ့ယောက်ျားချီပိုတို့ထီပါလို့ပြန်ဖြေတယ်။ဒါဖြင့်တင့်ကိုမင်းမယ်။အတိတ်ဘဝကတော်ဆက်တဲ့ရှင်ပြန်ကြီးနဲ့လက်ရှိဘဝမှာတော်ဆက်တဲ့ယောက်ျားချီပိုတို့နဲ့ဘသူကိုပုံပြီးချက်လဲဆိုတော့အာယသိကြီးကလည်းဘာဒီလာပြီးမင်းနေတာလဲ။ယခုဘဝမှာပဲတော်ဆက်တဲ့ချီပိုတို့ထီကိုပဲအလွန်အမင်းချက်တာပေါ့။အတိတ်ဘဝဆိုတာတပည့်တော်နဲ့ဘာမှမပတ်သက်တော့ဘူးလေ။တပည့်တော်ဟာလက်ရှိယောက်ျားကိုအင်မတန်ချစ်ကြောင်တက်ကြွေပြောင်းခွင့်သာရမယ်ဆိုရင်အတကမင်းကြီးရဲ့လက်ချောင်းကိုဖောက်အဲ့ဒီကသွေးတွေကိုယူအဲ့ဒီသွေးတွေနဲ့ချီပိုတို့ထီးရဲ့ခြေတော့တွေကိုစင်ကြယ်အောင်အောင်ဆေးပေးကျင်ပါသေးတယ်ဖျားလို့ပြန်ပြီးဖြေလိုက်တယ်တဲ့အဲ့တော့အတကမင်းကြီးကအရန်လဲအံ့ဩဟာလာဟာအဲ့ဒီမှာအဲ့လိုမျိုးအံ့ဩပြီးကြည့်နေစဉ်အတော်တွင်းမှပဲရသေးကြီးကတွေ့လားမင်းကြီးတင်ကသာချစ်ခင်နှစ်သက်မိဖုရားကောင်းကြီးရဲ့အလောင်းကိုမစွန့်ရမပြည့်ရပူဆွေးတော့ကဖြစ်နေပဲသူကတော့အခုရောက်ရှိတဲ့ဘဝမှာရရှိတဲ့ယောက်ျားနဲ့ပျော်မွေ့နေပြီမဟုတ်ဘူးလားဒါကြောင့်မို့လို့မိဖုရားကြီးရဲ့အလောင်းကိုစွန့်ပြစ်လိုက်ပါတင်လို့ဆရာရှိတဲ့တိုင်းရေးပြည်ရာကိစ္စတွေကိုလုပ်ပါတတဝါတိုင်းတတဝါတိုင်းရောက်ရဘဝမှာပျော်မွေ့တတ်တာအဲ့ဒါဓမ္မတာပဲမင်းကြီးရေလို့အဲ့ဒီလိုမျိုးပြန်ပြီးတော့မှပြောပြလိုက်တော့မှမင်းကြီးကလည်းကောင်းပါပြီကောင်းပါပြီဆိုပြီးတော့မှအဲ့ဒီမှာဆောင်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 နဲ့နန်းတော်ကိုပြန်သွားပြီးလဲပြီးရောမိဖုရားကြီးရဲ့အလောင်းကိုပါခန်းနာမှမပါဘဲနဲ့တကြို့ဟောတိုင်းရေးပြည်ရာကိစ္စတွေကိုပုံမှန်တိုင်းပဲဆောင်ရွက်လုပ်ကြိုင်မာတော့တယ်တဲ့